2008ဖွဲ့စည်းပုံအရပေါ်လာတဲ့ရွေးကောက်ပွဲတိုင်းကိုအတိမတ်မပြုတ်ခဲ့ပေမဲ့ဒေသတွင်းလူထုရဲ့ဒီမိုကရေစီကျင့်စဉ်နဲ့ယဉ်ကျေးမှုကိုမဟန့်တားလိုတာကြောင့်နိုဝင်ဘာလရွေးကောက်ပွဲကိုစတင်တာပါဝင်ဆွတ်ဖတ်တာတွေလုံးဝမဟုတ်ဘူးလို့ TNN အထွေထွေတွင်းမှုဗိုလ်မှူးချုပ်တာဖုန်ကျော်ကပြောပါတယ်။မဲဆွယ်စီယုံကြတာမှာတော့လူမျိုးရေးထိခိုက်စေတာတစ်ဖက်နဲ့တစ်ဖက်ပုတ်ခတ်တာမျိုးတော့မဖြစ်စေချင်ဘူးလို့ပြောပါတယ်။ဒီခုဖြစ်နေတဲ့နိုင်ငံကြီးဖြစ်စဉ်အရကျွန်တော်တို့ဟိုလူထုကိုအဓိကမျက်နှာမူဦးတည်ရတဲ့ဖြစ်တဲ့အတွက်ကြောင့်လူထုတွေရဲ့ဒီမိုကရေစီကျင့်စဉ်ဒီမိုကရေစီနိုင်ငံကြီးယဉ်ကျေးမှုကိုတော့ကျွန်တော်တို့ကမဟန့်သားလို့ဒါကြောင့်မို့အဲကျွန်တော်တို့တအားနေတဲ့အတွင်းထဲမှာဒီ2020ရွေးကောက်ပွဲကျင်းပတာကလွတ်လပ်လပ်ဝင်ရောက်ရှင်းပြရင်ကျင်းပလို့ရတယ်လို့ကျွန်တော်တဘောကျွန်တော်တို့ဆုံးဖြတ်ချက်ရှိပါတယ်ဒါပေမဲ့ခဏပြောလို့မဲဆွဲစည်းရုံးတဲ့အချိန်မှာဆောင်ရွက်တဲ့အချိန်မှာတော့ဒီလူမျိုးရေးထိခိုက်တစ်ဖက်နဲ့တစ်ဖက်ပုတ်ခတ်တာမျိုးတွေမဖြစ်ဖို့တော့ကျွန်တော်တို့လူလာတာပေါ့အဲဒါပေမဲ့လည်းကျွန်တော်တို့ကကျင်းပခွင့်ရှိတယ်ဆိုပေမဲ့ကျွန်တော်တို့အနေနဲ့ကတော့ဒီရွေးကောက်ပွဲကိုကျွန်တော်လက်မခံဘူးအားလည်းမပေးဘူးကန့်ကွက်မှုလည်းကျွန်တော်မရှိဘူးကျွန်တော်တို့ဟာကျွန်တော်တို့ဟိုတက်တက်ပဲကျွန်တော်နေပါမယ်2015မှာ NLD အနေနဲ့အစိုးရဖွဲ့နိုင်ခဲ့ပြီးမဲ့ပြည်သူလူထုကိုကိုးစားပြုတဲ့ငြိမ်းချမ်းရေးနဲ့ဒီမိုကရေစီစနစ်ကိုဖန်တီးပေးနိုင်တဲ့အခင်းကျင်းမျိုးကိုတော့မဖော်ဆောင်ပေးနိုင်ခဲ့ဘူးလို့ဘုံကျုပ်တာဘုံကျော်ကပြောပါတယ်ဖြတ်တက်လာခဲ့တဲ့ရေကောက်ပွဲတွေဟာတိုင်းဒေသအတွင်းပြင်းထန်တဲ့တိုက်ပွဲတွေငြိမ်းချမ်းရေးဆွေးနွေးမှုတွေကိုအပြေရှားမပေးနိုင်ခဲ့ဘူးလို့ဆိုပါတယ်ရေကောက်ပွဲဟာဒီမိုကရေစီစံနှုန်းလို့ဆိုပေမဲ့2008အခြေခံဥပဒေအောက်ကနေသာရွေးကောက်ပွဲတွေဆက်လက်ကျင်းပနေရင်လူထုတွေဟာစစ်မှန်တဲ့ငြိမ်းချမ်းရေးနဲ့ဒီမိုကရေစီစနစ်ကိုရနိုင်မှာမဟုတ်တလို့အစိုးရဖွင့်နိုင်ရင်တော့အကန့်အသတ်တွေရှိနေလို့လောက်ကံရခက်ခဲနေမှာပဲဖြစ်တာကြောင့်2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့ဖြတ်သိမ်းဖို့လိုတယ်လို့ဆိုပါတယ်။ဦးသိန်းစိန်အစိုးရကနေ NLD အစိုးရကာလစနစ်တာမှာနိုင်ငံတွင်းရုပ်ဝတ္ထုပိုင်းဆိုင်ရာတွေတိုးတက်ပြောင်းလဲလာတယ်လို့ဆိုပေမဲ့ငြိမ်းချမ်းရေးဖြစ်စဉ်နဲ့ပတ်သက်ပြီးအတွင်းပိုင်းမှာဖြစ်နေတဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့လိုနေသေးတယ်လို့ဆိုပါတယ်။ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPP SSA ကလည်းသူတို့အနေနဲ့ရွေးကောက်ပွဲပေါ်ဆန့်ကျင်တာကန့်ကွက်တာမဟုတ်ဘူးလို့ပြောပါရယ်မဲယုံတိဆောက်မဲ့နေရာတွေကိုတော့ညှိနှိုင်းဖို့လိုတယ်လို့ SSPP SSA ပြောခွင့်ရဒုတိယဗိုလ်မှူးကြီးဆိုင်စုကပြောပါရယ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆန့်ကျင်ပဲလှုပ်ထားတာမရှိပါဘူးနောက်ပြီး policy လည်းမရှိပါဘူးဆန့်ကျင်ဖို့မရှိဘူးပေါ့နော်လူလူလာလာတို့တို့ကမဲဆွယ်ခွင့်ကျွန်တော်တို့ကဟိုပါလမ်းဖွင့်ပေးတော့မှာဖြစ်ပါတယ်အုပ်ချုပ်ရေးနဲ့နောက်ပြီးဒီဟုတ်ပါဘောမဲရွေးကောက်ပွဲအဖွဲ့တွေကိုဒီမဲပုံးကိုထားမဲ့နေရကြတော့သူတို့ကညှိရမှာပေါ့နော်ညှိရတယ်ဆိုတော့ကျွန်တော်တို့တချို့နေရာတွေဝေးလံခေါင်ပြတဲ့လမ်းလဲတွားရခဲ့တဲ့နေရာလိုပုံစံမျိုးနောက်ပြီးဟိုပါဘောသူတို့အတွက်လုံခြုံရေးပဲ့ဆုံပေါ့နော်ဒါတွေများလဲကျွန်တော်တို့ကဟိုညှိနိုင်ပြီးသူတို့ကိုအဆင်ပြေပြေလေရပြေလေကြောင်းလဲကျွန်တော်တို့ကဆွမ်းရပြေတော့မှာဖြစ်ပါတယ်ဘဲပါတီကိုမဲထဲပါဆိုပြီးလူလူကိုတိုက်တွန်းထားတာမရှိသလိုဘဲပါတီမဆိုသူတို့ဒေသအတွင်းမှာလွတ်လပ်စွာမဲဆွယ်ခွင့်ပြုမှာဖြစ်တယ်လို့ပြောပါရယ်2015ခုနှစ်ကလို့မဲထဲကြရမယ့်ရက်နီးမှတိုက်ပွဲတွေပေါ်ပေါက်လာလို့ရွေးကောက်ပွဲမကျင်းပလာရတဲ့ဖြစ်ရမျိုးထပ်မဖြစ်စေချင်ဘူးလို့ဒုတိယဗိုလ်မှူးကြီးဆိုင်စုကပြောပါရယ်ကျေးတိမြို့နယ်အနီးက SSPP SSA ဌာနချုပ်ကနေအရှိတ်ဘက်တန်လွင်မြေချန်တီသူတို့ထင်းချုပ်ရကျေးရွာတွေမှာနေထိုင်ကြတဲ့ဒေသခံ9000နဲ့3000ဝန်းကျင်လောက်ရှိတယ်လို့ဆိုပါရယ်ရှမ်းပြည်တောင်ပိုင်းကျေးတိမိုင်းကိုင်းမိုင်းတောင်မိုင်းရှုမြို့နယ်တွေအပြင်ရှမ်းပြည်နယ်မြောက်ပိုင်းကတီဘောမိုင်းရဲ့နှမ်လန်တန်ရန်လာရှိုးကြောင့်ပဲတောင်ချိုနှမ်တူစတဲ့မြို့နယ်တွေအတွင်းကကျေးရွာတွေဟာ SSPP တပ်ဖွဲ့တွေလှုပ်ရှားတဲ့ဒေသတွေဖြစ်ပါတယ်။ TNN ကတော့ရှမ်းပြည်နယ်မြောက်ပိုင်းပလောင်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသနန့်ဆန်မန်တုံမြို့နယ်တွေအပြင်ကြောင့်ပဲတီဘောနှမ်တူတောင်ချိုမိုးကုတ်မိုးမိတ်လာရှိုးကုတ်ခိုင်မိုင်းရော်နန့်ခမ်းမူဆယ်စတဲ့မြို့နယ်တွေအတွင်းကကျေးရွာတွေမှာအဓိကလှုပ်ရှားကြတာဖြစ်ပါတယ်။လက်ရှိကာလမှာဆိုလို့ရှိရင်ရွေးကောက်ပွဲကော်မရှင်ကဒီ2020ရွေးကောက်ပွဲမှာမဲပေးနိုင်တဲ့သူတွေရဲ့စည်းရင်းကိုသက်ဆိုင်ရာရက်ကွက်ကြေးရွာအုပ်စုတွေမှာရှိတဲ့ရွေးကောက်ပွဲကော်မရှင်ရုံးတွေမှာထုတ်ပြန်ကြေညာထားပါတယ်။2020မှာဆိုလို့ရှိရင်ဒီရှမ်းပြည်နယ်မြောက်ပိုင်းတစ်ခုလုံးအနေနဲ့မဲပေးနိုင်တဲ့လူဦးရေက14,400အထိရှိတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောပါတယ်။အဲ့ဒီမဲတွေထဲမှာဆိုလို့ရှိရင်ဒါတက်မိသားစုရဲ့မဲတွေလည်းပါဝင်တယ်လို့ရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောပါတယ်။2020မှာတော့လက်ရှိကျွန်တော်တို့ဒီဟို6လပိုင်းအထိကျွန်တော်တို့တက်မတော်သားနဲ့တက်မတော်မိသားစုဝင်အိမ်တော်စုစဉ်မပါ 73,900 ရှိခဲ့ပြီးတော့ကျွန်တော်တို့အခုဇူလိုင်လ25ရက်နေ့ကကက်ခဲ့တဲ့မဲအစင်းရစုစုပေါင်းမဲဆန္ဒရှင်ဦးရ 14,483 ဦးရှိပါတယ်ခင်ဗျဟုတ်ကဲ့တက်မိသားစုပါလားဆရာတက်မိသားစုရောလက်ရှိအပါဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာ2015ရွေးကောက်ပွဲအတွင်းကနိုင်ငံရေးပါတီ18ပါတီနဲ့တတိပုဂ္ဂလတအုပ်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးအဲ့ဒီထဲမှာ17ပါတီနဲ့တတိပုဂ္ဂလတအုပ်နိုင်ရခဲ့တာပါ။လာမယ့်2020မှာတော့နိုင်ငံရေးပါတီ27ပါတီနဲ့
ตตีปกุลาตอูวนยอกชิมปายมาဖြစ်တယ်လို့ဆိုပါတယ်2005မှာရှမ်းပြည်နယ်မြောက်ပိုင်းတစ်ခုလုံးမဲပေးနိုင်သူဦးရေ 12,600 ကျော်မှာ 8,000 ကျော်လောက်မဲပေးခဲ့ပြီးလာမယ့် 2020 မှာတော့မဲပေးနိုင်သူစင်းဟာဇူလိုင်လ25ရက်နေ့အထိစင်းရင်အရာတမရတမိသားစုတွေအပါအဆိုရင် 14,400 လောက်ရှိတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောပါတယ်2005ရွေးကောက်ပွဲတုန်းက NLD ပါတီကနေကျောင်းမဲမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ဦးတမောင်သိန်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလက်နက်ကင်ထိန်းချုပ်နယ်မြေတချို့မှာ2005ရွေးကောက်ပွဲကာလကလက်နက်ကင်တွေရဲ့လွှမ်းမိုးမှုရှိခဲ့တယ်လို့2020မှာလည်းဒီလိုပဲဖြစ်လာနိုင်တယ်လို့ဆိုပါတယ်ကျွန်တော်တို့ area အားလုံးကိုမြေပုံရှမ်းမြေပုံကြီးချကြည့်လိုက်ပြလက်နက်ကင်အဖွဲ့အစည်းတစ်ခုအနည်းဆုံးရှိနေတယ်လွှမ်းမိုးနေတယ်ဒီ2005တော့ကကြောက်ပါတယ်ဟိုကိုယ်တိုင်လည်းကိုယ့်ရဲ့မိတ်ဆွေတွေပေါ့ဟေးရှားပါတီမဲထဲငါတို့စင်းမှတ်ထားတယ်မှတ်လို့ရလားဗျာဟုတ်လားရွေးကောက်ပွဲရဲ့အနေထားဒါလူတိုင်းသိနေတာပဲမဲပုံနဲ့ထည့်လိုက်တဲ့မဲကိုဘယ်ပါတီကမဲပေးတယ်ဆိုမှတ်လို့မရဘူးလေအဲ့ဒီမှာအခုမဲပေးကြတာတော့မမပေးတော့အရင်ချာတွေကမှတ်ထားလဲဆိုတာအဲ့လောက်ထိသူတို့မှအတွေးခေါ်ပညာပေါ့နော်ပညာကြီးနေနေအတွေးခေါ်နေနေနေတဲ့ခါကျတော့ဟာငါတို့မြမှတ်ထားခြင်းခံရမလားဆိုကြောက်ပြီးပေးလိုက်ကြကျွန်တော်အဲ့လိုအကြောက်တရားတစ်ခုခုနဲ့ဖန်တီးပြီးတော့မှဖြစ်ခဲ့တာလေးရှိပါတယ်ပြည်သူ့စစ်အဖွဲ့ကတိုင်းဒေသလမ်းနကိုင်အဖွဲ့ပါလွှမ်းမိုးမှုရှိတဲ့ရှမ်းပြည်နယ်မြောက်ပိုင်းတန်ရမ်းမြို့မှာတော့2005ရွေးကောက်ပွဲတုန်းကမြို့ပေါ်မှာလွတ်လပ်စွာမဲပေးခွင့်ရပေမဲ့ပြည်သူ့စစ်ထိန်းချုပ်နယ်မြေမှာနေထိုင်သူတွေကကြံ့ခိုင်ရေးပါတီကိုမဲပေးခဲ့ကြသလိုရှမ်းလမ်းနကိုင်အဖွဲ့ထိန်းချုပ်နယ်မြေမှာနေထိုင်သူတွေကတော့ SND ပါတီကိုမဲပေးခဲ့ကြပြီးဒီနှစ်လည်းဒီလိုပဲဖြစ်လာနိုင်တယ်လို့တန်ရမ်းမြို့ကတူကပြောပါတယ်လက်ရှိမဲဆင်းတွေဟာ2005ရွေးကောက်ပွဲကိုအခြေခံပြီးကောက်ထားတာမဟုတ်ပဲ2019မှာအသစ်ပြန်ပြီးနေအိမ်တွေမှာအမှန်တကယ်နေထိုင်သူကိုသာပေါက်ခံထားတာဖြစ်လို့အမည်မပါရင်တည်ဆုံသူတွေပါနေရင်တက်ဆိုင်ရာရက်ကွက်ကျေးရွာအုပ်စုရွေးကောက်ပွဲကော်မရှင်ရုံးတွေမှာဖြည့်ဆွက်လျှောက်ထားနိုင်တယ်လို့ပယ်ဖြတ်တာတွေလုပ်နိုင်တယ်လို့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမြို့နယ်24မြို့နယ်မှာ UWSA ထိန်းချုပ်တဲ့ပန်ဆန်းနာဖန်ပန်ဝိုင်းမိုင်းမောင်းမြို့နယ်လေးခုနဲ့ကိုကန့်ဒေသကျေးရွာအချို့မှာမဲပေးနိုင်သူဆင်မကောက်ယူနိုင်ခဲ့ပေမဲ့ကျန်တဲ့မြို့နယ်တွေမှာအမည်ဆင်းတွေကိုကတ်ထားပြီးဖြစ်တယ်လို့ရှမ်းပြည်နယ်မြောက်ပိုင်းရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောပါရခင်ဗျာ